ရှာမရှာတဲ့စစ်သားတို့ဖြစ်တဲ့ရဲဘော်၃ချိန်ဝင်ဗိုလ်ချုပ်ကျော်စောအကြောင်းပြောချင်ပါတယ်ဗျာဗိုလ်ချုပ်ကျော်စောကို1918နိုဝင်ဘာ30ရက်နေ့မှာတာဝတီ30မြို့စိုင်းစုကြည်ရွာမှာအဖအူပန်အမိဒေါ်တင့်မိဘနှစ်ပါးကမွေးဖွားခဲ့တာပါအမိရင်းကတော့မော်ရွှေဖြစ်ပြီးရဲဘော်၃ချိန်ဝင်ဖြစ်လာတဲ့အချိန်ကြောင့်ဗိုလ်ကျော်စောဆိုတဲ့အမိကိုခံယူခဲ့ပါတယ်သူဟာမြန်မာလူမျိုးဗုဒ္ဓဘာသာဝင်ဖြစ်ပြီး30မြို့တက်တန်းကျောင်းမှာအထက်တန်းအဆင့်ထိပညာသင်ယူခဲ့ပါတယ်။တာဝတီမြို့မှာတိုင်းမြန်မာစာသင်ကျောင်းမှာကျောင်းအုပ်အဖြစ်လဲဆောင်ရွက်ခဲ့ပါတယ်။ဂျပန်နိုင်ငံကိုစစ်ပညာသင်ကြားဖို့စေလွှတ်တဲ့မြန်မာမျိုးချစ်လူငယ်ဒုတိယအထုံးနဲ့တူ1948 AB 13ရက်နေ့မှာရန်ကုန်ကနေထွက်ခွာခဲ့ပြီး AB 28ရက်နေ့မှာဂျပန်နိုင်ငံအိုဆာကာမြို့ကိုဦးစွာရောက်ရှိခဲ့ပါတယ်။အဲဒီမှာတိုကျိုမြို့ကိုသွားရောက်ပြီးတော့တိုကျိုကနေဟိုင်နန်ကျွန်းကိုမေလ10ရက်နေ့မှာရောက်ရှိခဲ့ပါတယ်။ဟိုင်နန်ကျွန်းနဲ့ထိုင်ဝမ်ကျွန်းမှာသူတို့ဟာစစ်ပညာတွေသင်ယူခဲ့ပါတယ်။ဂျပန်စစ်ပညာသင်တန်းတက်စင်ကဂျပန်အမိဟာတာနေကိုချေရှင်းချဖြစ်ပြီးထိုင်းနိုင်ငံဘန်ကောက်မြို့မှာတော့ရဲဘော်၃ချိန်ဝင်တဲ့ဘိုးအမိခံယူတဲ့အခါဘိုးကျော်စောဆိုပြီးဖြစ်လာသူပါဗမာလွတ်လပ်တမတော် BIA စစ်ဌာနချုပ်စစ်ကြောင်းနဲ့မော်လမြိုင်စစ်ကြောင်းတိုင်းမြန်မာနိုင်ငံကိုချီတက်ပြီးဗြိတိရှားတို့ကိုသူဟာတိုက်ခတ်ခဲ့ပါလေ1942ဇူလိုင်29ရက်နေ့မှာ BIA ဖျက်သိမ်းပြီးဗမာကာကွယ်တပ်မတော် BDA ဖွဲ့စည်းတဲ့အခါသူဟာဗိုလ်ကြီးအစ်စ်နဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်။1944ဩဂုတ်23ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းနေအိမ်မှာကျင်းပတဲ့ဖက်စစ်တိုက်ဖြတ်ရေးအဖွဲ့ဖွဲ့စည်းရေးအစည်းအဝေးကိုတက်ရောက်ခဲ့ပါတယ်။1945မှာတော့ဗိုလ်ချုပ်အောင်ဆန်းနေအိမ်မှာပဲကျင်းပတဲ့ဖက်စပ်လအစည်းအဝေးကိုသူတက်ခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာဖက်စစ်ဂျပန်တို့ကိုတော်လန်တိုက်ခိုက်ဖို့အစီအစဉ်နဲ့ချမှတ်ပါတယ်။ဖက်စစ်တော်လန်ကာလမှာဗိုလ်ကျော်စောဟာတိုင်းလေပကိုရွှေကျင်တထုံမှာတိုက်မှုအဖြစ်တာဝန်ယူပြီးတော့ဖက်စစ်ဂျပန်တွေကိုတော်လှန်ခဲ့ပါတယ်။1945စက်တင်ဘာမှာတော့ဗိုလ်ချုပ်အောင်ဆန်းဦးဆောင်တဲ့မြမောက်ကိုစလဲဖွဲ့တင်ဟိုနိုင်ငံကန်နီမြို့ကိုတွားရောက်ရမှာအဖွဲ့ဝင်အဖြစ်လိုက်ပါခဲ့ပါတယ်။1945ဒီဇင်ဘာမှာ BDA ကိုဖျက်သိမ်းပြီးဗမာတပ်မတော်အဖြစ်ပြန်လည်ဖွဲ့စည်းတဲ့အခါသူဟာဒုဗိုလ်အဖြစ်နဲ့ပါဝင်ထမ်းဆောင်ပါတယ်။ဗမာတပ်မတော်မှာ1948ခုနှစ်မှာတော့မြောက်ပိုင်းတိုင်းတိုက်မှုအဖြစ်လကောင်း1949မှာတောင်ပိုင်းတိုင်းတိုက်မှုဖြစ်လကောင်းတာဝန်ယူခဲ့ပါတယ်။အဲ့ဒီချိန်ကာလလေးဟာမြန်မာပြည်မှာပြည်တွင်းစစ်မှုကြီးအကြီးအကျယ်တောက်လောင်နေတဲ့ကာလလေးပါ။သူဟာပြည်တွင်းစစ်မှာလည်းနာမည်ကျော်စစ်ဗိုလ်ချုပ်တူဖြစ်ခဲ့ပါတယ်။1952မှာတော့မြန်မာစစ်မရှင်ဖွဲ့ဒုတိယခေါင်းဆောင်ဖြစ်အင်္ဂလန်ပြင်သစ်ဆွစ်ဇာလန်ဘယ်ဂျီယံနော်ဝေးဆွီဒင်နဲ့ယူဂိုစလာဗီးယားနိုင်ငံကိုသူဟာတွားရောက်ခဲ့ပါတယ်။ဒါအပြင်ဗိုလ်ချုပ်ကျော်စောဟာတရုတ်ဖြူစစ်စင်ရေးကာလတွေမှာလည်းနာမည်ကျော်ထင်ရှားလူသိများလာပါလေဒီလိုဗိုလ်ချုပ်ကျော်စောထိတ်ဆုံးကိုတဖြည်းဖြည်းနဲ့တက်လာတာကိုကြည်မရသူကတော့ဘုံနေဝမဖြစ်ပါတယ်ဖြစ်ချင်တော့အဲ့ဒီချိန်မှာထိတ်ပန်းခေါင်းဆောင်ယာရုံညမှာရှိတော့တဲ့ရဲဘော်၃ချက်ဝင်ဟာနှစ်ဦးသာကျန်ပါလေသူတို့ကတော့ဗိုလ်ချုပ်နေဝင်နဲ့ဗိုလ်မှူးချုပ်ကျော်စောတို့ပဲဖြစ်ပါတယ်1953မှာတော့ဗိုလ်ချုပ်ကျော်စောဟာမြောက်ပိုင်းတိုင်းတိုင်းမှုအဖြစ်တာဝန်ထမ်းဆောင်ပါလေ1954မှာတရုတ်ဖြူကျူကျော့တဲ့ကွန်မန်ဒါတွေကိုဘီယင်းအောင်စစ်စင်ရေးဖြစ်လကောင်း1955မှာရန်ကြီးအောင်စစ်စင်ရေးဖြစ်လကောင်းတိုက်ခိုက်ချင်ပုံပါလေ1955မှာစစ်ဘက်ချစ်ချီရေးမိတ်ဆက်အဖွဲ့ဝင်ဖြစ်တရုတ်ပြည်သူသမ္မတနိုင်ငံကိုတွားရောက်ခဲ့ပါလေဗိုလ်မှူးချုပ်အဆင့်ထိတမတော်မှာတာဝန်ထမ်းဆောင်ခဲ့ပြီး1959မှာဗမာပြည်ကွန်မြူနစ်ပါတီဘကပနဲ့အဆက်အသွယ်ရှိတဲ့ဆိုပြီးတော့အသက်39နှစ်အရွယ်မှာပဲသူဟာတမတော်ကနေအငြိမ်းစားပေးခံရပါတယ်အလွန်နေမဲ့ကြော်လာတဲ့ဗိုလ်မှူးချုပ်ကျော်စောဟာအဲ့ဒီတုန်းကဒုတိယတမတော်ကာကွယ်ရေးဦးစီးချုပ်ဖြစ်ရာထားသင့်တယ်ဆိုပြီးထင်မြင်ယူဆချက်တွေတောင်မှပေးခံရသူလည်းဖြစ်ပါတယ်ဗိုလ်ချုပ်ကျော်စောရဲ့နိုင်ငံရေးနှောက်ခံဟာလွတ်လပ်ရေးတိုက်ပွဲကာလမှာပဲဗမာပြည်ကွန်မြူနစ်ပါတီနဲ့စတင်ခဲ့ပါတယ်1945ခုနှစ်ဒုတိယချိန်မြောက်ဘကဘကွန်ဂရမ်မှာပါတီဘိုကော်မတီဝင်ဖြစ်ခဲ့ပါတယ်။မြန်မာပြည်လွတ်လပ်ရပြီးလပိုင်းအတွင်းမှာတော့1948မတ်လ28ရက်နေ့မှာဘကဘတောက်ခိုရမှာပိုချုပ်ကျော်စောမလိုက်ပါပဲတမတော်မှာပဲဆက်လက်တာဝန်ထမ်းဆောင်နေခဲ့တဲ့အတွက်ဘကဘပါတီကသူ့ကိုထုတ်ပယ်ခဲ့ပါလေ။1956ခုနှစ်ဗမာတမတော်ကအောင်မကစစ်စင်ရေးဆင်နွှဲခြင်းမှာဘကဘဌာနချုပ်ကိုရဲဘော်ကြီးမြင့်တဲ့ဗိုလ်ချော်စောတို့ပြီးပို့တဲ့စစ်စင်ရေးထိတ်တန့်လှုပ်ဝက်တဲ့နေပါဝင်တဲ့ဆောင်ရွက်စာတမ်းတွေဖန်ဆီးရမှာဖြစ်ပါလေဒီကိစ္စကြောင့်ပဲဗိုလ်ချုပ်ကျော်စောကို1959မတ်လမှာတမတော်ကငြိမ်းစားပေးလိုက်တာဖြစ်ပါတယ်1960ပြည်နှစ်တတိယအကြိမ်ပါလီမန်လွှတ်တော်ရွေးကောက်ပွဲမှာသူဟာရန်ကုန်မြို့ကြီးမြိုင်တောင်ပိုင်းမဲဆန္ဒနယ်ကတတိပုဂ္ဂလအမတ်လောင်းအဖြစ်ဝင်ရောက်ရွေးခန့်ခဲ့ပေမဲ့လည်းရှုံးနေခဲ့ရပါတယ်တကယ်လို့သာ
ဒီရွေးကောက်ပွဲမှာတူတာနိုင်လို့အမှတ်လောင်းဖြစ်လာမယ်ဆိုရင်တော့သူ့ရဲ့ဘဝဟာတစ်စစ်တစ်ချိုးပြောင်းလဲသွားကောင်းပြောင်းလဲနိုင်ပါတယ်။ထောင်ကွာ89ဆူလိုင်းဆက်ရှင်နေမှာတော့ရန်ကုန်မြို့ကနေတရုတ်နိုင်ငံကိုလှုပ်ဝှက်ထွက်ခွာသွားပြီးအဲ့ဒီနှစ်အောက်တိုဘာလဆယ်နေ့မှာပဲတရုတ်နိုင်ငံရောက်ဗမာပြည်ကွန်မြူနတီပါတီဘာကပါနဲ့ပူးပေါင်းခဲ့ပါတယ်။အဲ့ဒီနှစ်နိုဝင်
Bojo Jozo ha? Sai su mati, man hai si do to de, tu e sao ha? Gago, neme jo sao le pike bari? Chiragun pia jigo, pujine bojo jozo haro, tu e sex and hari me piwa ke babu? Natosene autoba se ne, ta kuzen ne yuma, deoning a unifine, kumimuma, kuelonge bari? Rinoga, nangeno suyaga bojo jozo go, piwin wimp piwi mele. အသက်အရွယ်ကြီးရင်လာတဲ့ဘိုးချုပ်ကျော်စောဟာကျန်းမာရေးကြောင့်မလာနိုင်တော့ပါဘူး။ဘိုးချုပ်ကျော်စောပြုစုထုတ်ဝေခဲ့တဲ့စာအုပ်တွေကတော့ဘိုးချုပ်ကျော်စောဟာ1960မှာပြည်တွင်းချင်းချင်းသဘောထားနဲ့လက်ရွေးစင်မေကုန်များ1961မှာရွေးကောက်ပွဲရှင်တန်း1960မှာဖက်ဆစ်တော်လှန်ရေး1961မှာရွေးကောက်ပွဲရှင်တန်း1967မှာမြို့သားလူမျိုးတိုက်ပွဲများအစရှိတဲ့စာအုပ်တွေကို ရှိတာပြုစုခဲ့ပါတယ်2009မှာအမေရိကန်နိုင်ငံခြေစပ်ဒုဝန်စာပေကဆိုင်းစုမသည်မန်ဟန်စီတိုဆိုတဲ့ခေါင်းစဉ်နဲ့ဗိုလ်မှူးချုပ်ကျော်စောပြုစုခဲ့တဲ့ကိုယ်တိုင်ရဲ့အထုပ်ပတိကိုရှာပါတပ်ပုံတွေမှတ်တမ်းကပြားတယ်တခြားဘူသူရဖြစ်ဖွယ်ဟာကန္နာတွေနဲ့အိုအေးဆဆထုတ်ဝေခဲ့ပါတယ်ဗိုလ်ချုပ်ကျော်စောဟာစစ်တီတော်တအူးဖြစ်လဲစုတစိမ့်များရရှိခဲ့ပြီး1959မှာမြန်မာလူလက်ရေးကျိုးပဲ့မှုအတွက်လူလက်ရေးမကုံဝင်ပထမအဆင့်စုတစိမ့်တွေကိုလည်းချီးမြှင့်ခံခဲ့ရပါတယ်။ဟုတ်ကဲ့ဒါကတော့ရဲဘော်တုံးကျွင်တူဦးဖြစ်တဲ့ဘိုးချိုးကျော်စောအကြောင်းတင်ဆက်ပေးခဲ့တာပါ။နားဆင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ။ရှာမရှာတဲ့